အမေရိကန်နိုင်ငံရဲ့တောင်ပိုင်းရွေးထွေးတဲ့ရာသီဥတုပုံမှန်ရှိပြီးလှပတဲ့ကမ်းခြေများပိုင်ဆိုင်တဲ့ဖလော်ရီဒါစတိတ်မှာမြန်မာပြည်မှဆိုမျိုးများဒူးတောင်စင်နောက်ပိုင်းမှစပြီးပုံမှန်များပြစွာမြင့်တင်းနေထိုင်လာကြပါတယ်။ဆိုမျိုးများများပြလာတဲ့အမျှအသင်းတော်များတပါးပြီးတပါးတီထောင်လာကြရာအသင်းတော်လေးပါပေါ်ထွန်းခဲ့ပါတယ်။ထိုအသင်းတော်များထဲမှကျမတို့မြန်မာမစ်ရှင်ချက်အသင်းတော်ဟာ2003ခုအောက်တိုဘာလ12ရက်နေ့တွင်တင်းယုံဆရာကြီးဆရာကုခမ်ဂျိုထံရဲ့ဦးဆောင်မှုနဲ့စတင်တည်ထောင်ခဲ့ပါတယ်။ဆရာတို့မိသားစုအပေါင်းဝင်ယုံကြည်သူများဖြစ်ကြတဲ့ပါခမ်ကဟန်မိသားစုပါဖုန်ပြန်စီမိသားစုနဲ့ပါပောင်လျန်ခိုင်တို့ကစက္ကပ်ပါဝင်ခဲ့ကြပါတယ်။တင်းတော်ရဲ့ဦးတည်ချက်ကတော့ဇာဂရီအနာဂတ်တီချံအခန်းကြီး၄အခန်းငယ်6သာဝရဖျား၏နှုတ်ကပတ်တော်ဟူမူကားဤအမှုသည်ဘူဇီအားဖြင့်မဟုတ်အာနာတကူအားဖြင့်မဟုတ်ငါဝိညာဉ်အားဖြင့်ဖြစ်လိမ့်မည်ဟုကောင်းကင်ဘူဇီရှင်သာဝရဖျားမိန့်တော်မူ၏ရှင်မသဲခရစ်ဝင်ခန်းကြီး16အခန်းငယ်18ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မည်ထိုအသင်းကိုမရဏနိုင်ငံ၏တကားတို့သည်မနိုင်ရာယောမဩဝါရစာခန်းကြီး1ခန်းငယ်19ဖြောက်မှတ်တော်သူသည်ယုံကြည်ခြင်းအားဖြင့်အသက်ရှင်လိမ့်မည်အနေနဲ့အရရမှအေးဝံကလေးဆရာကြီးများလာရောက်ပြီးခွန်အားပေးလျက်တရားဒေသနာတိုက်ကျွေးခဲ့ပါတယ်ကျွန်တော်များတင်းတော်ထဲမှာရှိတဲ့တင်းသူတင်းသားများအားလုံးကျွန်တော်ကြည့်တဲ့အခါမှာစူစီပဲအားလုံးလုပ်ကြပြတော့ပါမိနစ်စောစော6နာရီ9နာရီလောက်မှာထပ်ပြတော့မှာသူတို့အလုံးလုံးဆရာကြပါမယ်။အခုနေ့လေညနေ6နာရီ9နာရီလောက်မှာအဲကိုပြန်ရောက်လာတော့မှနေရောညပါတော့လုံးပြီးကြတဲ့ပုံစံလေးဖြစ်ပါမယ်။တိုးတော်လဲအလုံးကျူးစပြတော့မှလုံးနေပြတော့မောပန်းပြီမဲ့ဘုရားเจ้าကိုပုံမှန်လာပြီးဘုရားကိုချစ်တဲ့ပုံစံမျိုးဖြစ်တယ်ဆိုတော့ကျွန်တော်အတိအမှပြုတ်ပါတယ်။ဒါကြောင့်တို့အပေါ်မှာအထူးပဲကြည်ရတဲ့စီကြောင်းဘုရားရှင်ကိုဘယ်လောက်ထိချစ်တယ်လဲဆိုတာအထူးပဲတို့ရဲ့အဲတန်တူတန်တမ်းများမိသားစုအားလုံးပေါ်မှာကျွန်တော်အနေနဲ့ဂုဏ်ပြုပြီးချီးမြှင့်ပေးပါအဲ့လို့တို့ရဲ့ကြိုးစားမှုတွေတို့ရဲ့ဖျားရှင်ကိုချစ်တဲ့ပေါ်မှာအဲဖျားရှင်နာမလို့လည်းချီးမွမ်းပေးပါအဲ့လို့မစ်ရှင်ဒီပါတ်မန့်ကိုပါတာဇလျန်ကဦးဆောင်ပါရယ်မစ်ရှင်လုပ်ငန်းအင်မလမန်အရေးပါတယ်အရေးကြီးတယ်ဆိုတော့ကျွန်တော်တို့အတင်းတော်မှာဒီလိုခံယူထားကြပါတယ်ဘာလို့လဲဆိုရင်ကျန်းသာထဲမှာလည်းဒီမစ်ရှင်မရှိတဲ့အတင်းတော်တွေဟာပင်လယ်တည်နေတူတယ်လို့အတိအင်းဖော်ပြတာကိုကျွန်တော်တို့ဖတ်ရှုလေ့လာရတယ်ဆုတောင်းခြင်းအဖြစ်2008မှာကျွန်တော်တို့မစ်ရှင်လုပ်ငန်းကိုကျွန်တော်တို့စတင်ခဲ့ပါအဲ့တော့စကိုင်းတိုင်းမြန်မာပြည်စကိုင်းတိုင်းမှာစပြီးတော့မှဆရာတော်ကမိသားစုနဲ့အတူတူကမစ်ရှင်လုပ်ငန်းထုတ်ပေါင်းဖို့ကျွန်တော်တို့ဒီဥဆောင်နေခဲ့ပါတယ်။အဲ့မှာလည်းအတင်းတူတင်သားများတက်တက်အားပဲငွေအားဖြင့်ပါဝင်ပြီးတော့မှကျွန်တော်တို့အားကျုံမှတဆောင်ရွက်နိုင်ခဲ့တယ်။အောင်မြင်မှုတွေလည်းအထိုက်အယောင်ရရှိခဲ့ပါတယ်။အဲ့ဒီမစ်ရှင်ဒီဒီတခုတည်းနဲ့မကဘူးနဲ့ကျွန်တော်တို့နောက်ပြီးတော့မှဘယ်လိုဒေတာဘယ်လိုပုံစံနဲ့ကျွန်တော်တို့တူးချက်မလဲဆိုတော့လေကျွန်တော်တို့အတင်းတူအတင်းသားတွေဆရာနဲ့တကွတိုင်ပင်ပြီးတော့ပြီးတော့မှဆောင်ရွက်ဖို့ကြိုးစားအားထုတ်နေပါလားတခြားရောမိတ်ဆွေများအနေနဲ့လည်းအတင်းတော်ကျွန်တော်တို့မြန်မာမစ်ရှင်ချတ်နဲ့အတူပူးပေါင်းပါဝင်ပြီးတော့မှတောင်းတာတနေရာတွေမှာတက်နိုင်တယ်လို့ပေါ့နော်ပါဝင်ပြီးတော့မှလည်းကိုကြီးဆောင်ရွက်ဖို့လဲကျွန်တော်အနေနဲ့ဖိတ်ကြားလို့ပါတယ်။ Music Department ကိုတော့ပါထန်ဆွမ်းမန်ကဦးဆောင်တယ်။ General Musician ပြီးမှအ
the present worship ne patte pi lo lon boy ye nom boy ye mong pi ye jing no ye tu le yao ne chin lo musician dui go toi pi lo sunday dai ma phya twet mo lo saung ni cha ba le chin lo do so ni cha de present worship myo go chin lo monday nya ma computer ni yui pi lo present worship leader myo email ne po pi lo sunday မတိုက်ခင်မှာကျွန်တော်တို့အိမ်မှာကျင်းနေကြပါတယ် Sunday 6နာရီခွဲနဲ့9နာရီကျမှအရောက်လာပြီးတော့အိမ်ကနေတိုက်နေကြတဲ့တချင်တွေကိုကျွန်တော်တို့ musician နဲ့ singer နဲ့တွဲပြီးတော့ဒီလို rehearsal လုပ်နေကြပါတယ်ဒီ Sunday school တာလီမြာအတွက်လည်းကျွန်တော်တို့ဒီ Zoomy Ebenezer Studio မှာတချင်တွဲနေလေ့ရှိပါတယ်ကျွန်တော်တို့ musician များ present worship leader များပို့ပြတော့ပို့ပြတော့စက္ကလောက်ရှိရင်အဖိုးကြီးဖွားကြီးတွေလည်းကောက်ခေါင်ကြောက်ပါပဲ media department ကိုဦးဆောင်သူဟာ backcamp ကမှဖြစ်ပါတယ်ကျွန်တော်ဒီ media department ကနေပြီးတော့မှပတ်စင်သားကျွန်တော်ဖျားเจ้าမှာအချင်းဆိုတဲ့ရာတွေ present worship တွေပြီးတော့မှ CR ရဲ့တရားဟောချက်တွေပေါ့ဗောနော်ကျွန်တော်ဒီပတ်စင်တိုင်းမှာဗီဒီယိုရိုက်ပြီးတော့မှကျွန်တော်ဒီအနေငယ် edit လုပ်ပြီးတော့မှကျွန်တော် website တွေပေါ်မှာတင်တယ်ပြီးတော့မှ YouTube မှာတော့လကောင်းကျွန်တော် website မှာတော့လကောင်း Facebook group မှာတော့လကောင်းကျွန်တော်မျိုးမျိုးကျွန်တော်ပြန်လွန့်ပြီးတော့မှကျွန်တော်တခြားတနေရာနဲ့ရှိတဲ့လူတွေအတွက်တော့လကောင်းပြန်ပြီးတော့မှကြီးလို့ရအောင်အဲ့ဒီနေ့မှဖျားချက်မလာနိုင်တဲ့လူတွေလကောင်းaway တခြားတနေရာနဲ့လည်းကြီးလို့ရအောင်ဆိုပြီးတော့မှကျွန်တော်ဒီဒီလို website တွေ YouTube တွေ Facebook တွေမှာကျွန်တော်တင်ပြီးတော့မှအပစင်တိုင်းမှာတရားဟောချက်တွေနဲ့ဒီ Prison Worship တွေတော့ကောင်းကျွန်တော်ဒီတချင်းတွေSolo PP ကျွန်တော်ကတော့ချီမွန်ချင်းတချင်းတွေပတ်စင်တိုင်းကျွန်တော်ထုတ်လွှင့်ပေးလက်ရှိတယ်ပြီးတော့မှကျွန်တော်ဒီ Media Department ထဲမှာကင်မရာကိုပတ်စင်တိုင်းရိုက်ပေးတဲ့သူကကျွန်တော်မောင်ဖြစ်ပါတယ်မောင်ကကျွန်တော် Sunday နေ့တိုင်းမှာကျွန်တော်စီစဉ်ကိုစီတိုင်းကိုသူကကင်မရာနဲ့ record လုပ်ပေးတယ်ပြီးတော့မှဒီ computer နဲ့ project လုပ်ပေးတယ်သူကတော့ပတ်တောင်ဖြစ်တယ်ပြီးတော့ဒီ sound system ကိုလည်းသူကအနောက်ကနေပြီးတော့မှ control လုပ်ပေးတယ်ပတ်တောင်ဖြစ်တယ် Sunday school နဲ့ literature department ကိုတာဝန်ယူသူကတော့ပါနေခန့်ပေါင်ဖြစ်ပါတယ် 2007 ma august la lam kan sa pi lo usa to kwa lo kore sa song le thop phit par le ai sa song a le chin lo no tai ta ni le so to to li home in khet sa song to khu ba be ni di florida ma la de a de le phit phit na mi chi de sia de lo la de kha chain phit phit interview di ba le lo pi lo to lo ye pyo ခဲရရအားလုံးကိုစာဆောင်ထဲမှာထည့်တယ်။အဲ့ဒါလေးကိုပြန်ပြီးတော့ဖြန့်ချိခဲ့တယ်။တော်တော်များများလည်းစိတ်ဝင်စားခဲ့ကြတယ်။ဒီတင်ချင်းအားပြီးမှလည်းများရတယ်။ Now ဒီလူလုပ်ရင်းနဲ့2010 October လာတိဆက်လက်လောက်ဆောင်လိုက်ခဲ့ပါတယ်။ Sunday School ကန္တာမှာဆိုရင်ကျွန်တော်အားလေပါမမတဆွမ်းပြင်မဲ့နေရထိုင်နေဆရာတယောက်ဖြစ်သွားခဲ့တယ်ကျွန်တော်နဲ့တူတူလုပ်ပြီးတဲ့ဆရာမကြီးကတော့ဆရာမကိုမန်ချင်းနောက်တစ်ယောက်ကဆရာမကျင်ဝန်ကျင်ဝန်ပေါ့နော်တို့နေရာဆိုရင်ရန်တော်ကြတယ်ရန်ကြိုးစားကြတယ်အမေပါချင်းဝင်းပါချာနေပါတူလေလေတုံးအပယာစာကြီးတို့က၄၅၆ချမ်းနီလောင်ပဝန်ကျင်တမားလေးများပါလေကျွန်တော်သင်ပြီးတဲ့လူတွေကတော့ကလေးတွေက10နှစ်ပဝန်ကျင်ကလေးဖြစ်တယ်ဆိုတော့ကျွန်တော်သင်ပြီးတဲ့ပုံစံကြတော့ဘယ်လိုလဲဆိုစတိုရီဘာနော် Bible story တွေကိုလက်ရီ lesson တွေကိုချင်းလို့ပြန်ရေးတယ်ချင်းဘာသာနဲ့ပြန်ကြည့်ပြီးတော့အဲ့ချင်းဘာသာနဲ့ရေးခိုင်းပြီးတော့ချင်းဘာသာတိုင်းသင်ပြီးတယ်အဲ့လိုလုပ်ချင်းအပြင်ကျမ်းစာလည်းတတ်တယ်
ပြီးတော့ချင်းဆောင်လဲပို့ပြီးတော့ practice ရအောင်ပို့ပြီးတော့နားလဲကျွမ်းကျင်အောင်ဆိုပြီးတော့အဲ့လိုမျိုးသင်ပေးတာဖြစ်ပါတယ်ကျွန်တော်တို့တန်ဦးဆရာရဲ့သူရဲ့ဂျိုပန်မော်အနေနဲ့ဒီဇုံဆောဆိုတဲ့ချင်းဆောင်သင်ပေးတဲ့ကျောင်းလေးပေါ့နော်ကျွန်တော်တို့ဒီဖျားကြောင်နေဟိုးဆောင်ပြီးတော့လောက်နိုင်တယ်အဖက်ဖက်ကအာဇုံမင်းကွန်ဖက်ဖက်တချို့ဒီတတဲ့တော့တပင်းတဲ့တော့နေဖြစ်ဖြစ်တဘူတယောက်နေနေဖြစ်ဖြစ်လူတွေကဝိုင်းမိုင်းပြီးတော့ပါဝင်ကြတယ်ခလေးတွေလည်းလာပို့ကြတယ်တတော်လေးစိတ်ဝင်စားစရာကောင်းတဲ့ဟောတင်သားကျောင်းလေးဖြစ်တယ်ဟဲ့လားတနည်းမှာတစ်ချိန်တော့လောက်နိုင်ပြီးတော့ကျောင်းပိတ်တဲ့ချိန်အဲ့ဒီချိန်မှာတပတ်လာဘောနော်စခန်းသွင်းပြီးတော့သူတို့ကလေးတွေကိုတနေရာမှာအိတ်ခိုင်းတယ်စားခိုင်းတယ်အဲ့လိုလုပ်ချင်အဖင်းသူတို့မှာချင်းစားချင်းစကားတင်ယုံတမကဘူးချင်းဒီအတိုင်းဝိုင်းမှာကျွန်တော်ဇုံမြအတိုင်းဝိုင်းမှာတယောက်နဲ့တယောက်မေတ္တာရှိပြီးတော့ပျော်ရွှင်တက်လာဘောနော် attachment ပို့ရှိလာဆိုပြီးဆိုတဲ့ပုံစံနဲ့များများကြီးတုံ့တမို့တွေ့ရတာဝမ်းသာစေကောင်းပါတယ်ဆိုင်းစကူကလေးတွေနဲ့အနေနဲ့ဆိုရင်တချင်း music video လောက်တာနှစ်ပုတ်လောက်ရှိခဲ့တယ်ပထမကျတော့ Jesus Love Me My Channel The Swing Community ဒုတိယတချင်းအနေနဲ့ဆိုရင် Everybody Ought to Know ဆိုတဲ့တချင်းကိုချင်းလို့ပါတာပြင်ထားတယ်အဲ့ဒါကျတော့มีแคมเปญเพียงเทคตาแฮบเอลดินดีพาร์ทเมนต์ကိုဦးဆောင်နေသူမှာပါခန်စွမ်းပောင်ဖြစ်ပါတယ်။ကျွန်တော်မြန်မာမီရှင်ချက်တင်းတော်ဘီလ်ဒင်းဥပဒေအနေနဲ့ကျွန်တော်တင်ပြချင်တာကတော့ကျွန်တော်တို့ဒီအတင်းတော်ဟာဒီထောင်ထတာခု7နှစ်လောက်ရှိနေပြီအဲတော့ကျွန်တော်တို့7နှစ်တော်တော်မှာသူများဖျားချောင်းလာပြီးတော့မှခုချိန်ခေတ်ဖျားချောင်းတင်နေရပါတယ်အဲတော့ကျွန်တော်တို့ပြီးခဲ့တဲ့နှစ်2017မှာကျွန်တော်အတင်းတော်မှာဇုံချီချက်ကလေးကိုတောင်းထားပါတယ်တောင်းထားတာကိုကျွန်တော်တို့3,000ကျော်လောက်ရရှိခဲ့ပါတယ်အဲတော့ကျွန်တော်တို့မြေရှင်ချင်းနေနဲ့ကိုပိုင်ဖျားချောင်းကြနိုင်ဖို့တွေ့လဲကျွန်တော်တို့ဆက်လက်ပြီးတော့ကြိုးစားနေတယ်။အဲတော့အခုလာမယ့်2023မှာလည်းအဲလိုပဲဇုံချီချစ်ကလေးကိုဆက်လက်ပြီးတော့တောင်းထားဖို့အစီအစဉ်ရှိပါတယ်။အဲတော့အရာမတားရင်ကျွန်တော်တို့အတင်းတော်ကြီးဟာကိုပိုင်ဖျားချောင်းရရှိနိုင်မှာဖြစ်ပါတယ်။ Women Ministry Department ကတော့လူတင်ခံလုံကပို့ဆောင်နေပါတယ်ကျမတို့အမျိုးသမီးများကဏ္ဍအနေနဲ့လှူရှာမှုအများကြီးရှိပါတယ်3လတစ်ချိန်အမျိုးသမီးများအစီအဝေးလုပ်နေကြပါတယ်အမျိုးသမီးများအားလုံးနေမီတင်လုပ်ပြီးတော့အတင်းတော်မှာဘယ်လိုလုပ်မလဲသူတက်မှုတွေအများကြီးတယောက်နဲ့တယောက်ဆွေးနွေးကြပါတယ် Mission Spoke တည်တနည်းမှနှခါကောက်ခဲ့ပါတယ်အဲ့မှာလည်းအတင်းတော်တင်သားများကဆရာထစ်တန်စွာနဲ့ပါဝင်ခဲ့ကြပါတယ်နလာတစ်ချိန်မှာလက်သုပ်ဆောင်လက်ကောက်နေကြပါတယ်အဲ့ဒီတဲမှာဆံမြောက်ကိုအတင်းတော်ထဲမှာအလုံးပြန်ရောက်ပြီးတော့ရတဲ့ပတ်စံနဲ့ကျမတို့မီရှင်အတွက်ပြန်ပါဝင်ခဲ့ပါတယ်နောက်ပြီးတော့ကျမတို့အမျိုးသမီးများနေနဲ့တလာမှာမြို့သမီးများအားလုံးကိုတလာမှာ၅ချက်စီကောက်ပြီးတော့ WFR အတွက်လည်းကျမတို့အမျိုးသမီးများလာစင်ကောက်လျက်ရှိပါတယ်အမျိုးသမီးများလည်းတက်တက်ကြွကြွနေမှသာအတင်းတော်လည်းနိုးထမှာမို့လို့အမျိုးသမီးများလည်းတက်ကြွဖို့လိုတယ်ဒါအပြင် Man Fellowship နဲ့ Youth Ministry လည်းဖွဲ့စည်းထားပါတယ်ရှင်ကျောင်းမှာเพราะฉันว่าดำลงอดำลงนี้นับเพียงหนึ่งวันนะมั้งเด็กมหาจะมาไปนะผมมีแต่หาหนึ่งวันมั้งเด็กเที่ยงเนาะเด็กยังไม่พอจะมาช่วยสื่อหูเงี้ยหูเงี้ย
เกอาหารโลกแกนี่แหละตรงเอ็ดแกใช่ตัวเต็งโตมาเซียนได้หนาวไปที่แบบนี้ทุกโมงที่อ่ะมันได้ดังเราขอบว่าบังโหลดมันต้องที่แปลขายของต้นแจ้งอ่ะเพราะว่าแค่ของเจ้าของแบบนี้เกิดของแล้วนั่นก็จะผมสอนแชร์ว่าแค่ได้ใส่ဒီနေ့ဆယ်မှုနေရာမပြောင်းမဲလက်ရှိဖះเจ้าမှာတုံးဆွဲခွင့်ရတာဟာဖះရှင်ရဲ့ကျေးဇူးတော်တပါးပါပဲရှင်ဆိုတော့ initi တော့ကျွန်တော်ကအာစီဝေးလုံနိုင်တာပါလဲဆိုရင်အတင်းတော်အဲမှာရှိတဲ့အတင်းတော်လူကြီးများမအစအတင်းသူတင်တာအားလုံးအားလုံးပါဝင်ပြုတော့မှာအတင်းတော်ကိုကျွန်တော်အသုံးပြုတဲ့အခါမှာကောင်းကောင်းစီကန်စီဆိုတဲ့ထိမ့်သိမ့်ဖို့สุปรมาเตนတော်แท้มาจนกูได้เตนเสียอันนี้เนี่ยเมตตาจนซีเมียนซีกันจนเตนတော်ปัญชันเสียเมียริเยตรุပြောแค่ได้อันใต้จนกูได้เตนတော်แท้มาละပြောแค่บาเดจนถิ่งเต็งผู้จนปิ้วสุปุสร้างเสียผู้บามาจนดิเตนတော်กูจนบามามาเก็บซีผู้มาอสาอาโลซีกันကြည့်ကြည့်နေပေါ့လေစီကံကျွန်တော်ထားပြော်မှာကျွန်တော်တုံးခဲ့တာဖြစ်ပါတယ်ဘုရားရှင်ကြီးစုတော်ကြောင့်တင်းတော်အတွင်းဟ ோம் ဆက်နယ်မြေလေးနေရာထားရှိခဲ့ပါတယ်ပန်ပစ်နယ်မြေမှာရှိရဲ့ဇိုင်းယွန်ဟ ோம் ဆက်ဟာနှစ်ပတ်မှာတစ်ချိန်ပြုလုပ်နေပါတယ်ပေါ်လန်ဒရီနယ်မြေမှာလည်းခေါလန်ဟ ோம் ဆက်လို့ခေါ်ပြီးနှစ်ပတ်တစ်ချိန်ဝတ်ပြုကူးကွယ်နေကြပါတယ်မယာမီမြောက်ပိုင်းမှာတော့ဂါလီလဲဟ ோம் ဆက်အနေနဲ့တလမှာတစ်ချိန်အင်္ဂလိပ်ဘာသာနဲ့ဂူပူခေါ်အားယူကြပါ Our voice Seeking you like a precious jewel I feel I'm a part of the congregation, the home cell specially. I feel special because of me, he speak English. Yes, I learn a lot from the home cell because even though it's not my church,I still like to come and I like to learn what the pastor has to say. ကန္တလယ်မြေမှာရှိရဲ့ပထမ home cell ဟာလေတလမှာတစ်ချိန်ပြုလုပ်လျက်ရှိပါတယ်. Amen. ဒီကမှာတုန်ပြုတ်နာတဲ့အုံးဖုန်းစတမ်းဆောင်နေတဲ့ပကတ်ကဲမွန်တဲ့ဒီမှာလုံလုံးဆရာတို့မိသားစုတွင်စက်မရေးပိုင်းဆရာမှာစုံစမ်းခြင်းခံခဲ့ရတော့လေဆရာဤမလျှော်သောဇေလုံးလာနဲ့ခံရတော့ယုံကြည်စက်ကပ်မှုကြောင့်အောင်မြင်စွာကြောပန်းမှုရရှိခဲ့ပါတယ်မိသားစုတွင်ကျမတင်စုကျေးဇူးရရှိအောင်တော်မကအတင်းသားများတိုးပွားလာခဲ့ပါတယ်အမေရိကန်နိုင်ငံရဲ့စီးပွားရေးကျဆင်းနေတဲ့အချိန်ဖြစ်ပေမဲ့အတင်းတော်အတွင်းဘဏ္ဍာငွေများပုံမတိုးပွားလာခြင်းဟာအတင်းတော်ရဲ့လုံထမှုလက်လက်ခံရဖြစ်ပါတယ တခါစနေနေ့တိုင်းမှာသူတောင်းပွဲပုံမှန်ထားရှိပါတယ်။အတင်းတော်အတွက်တော်လည်းကောင်းအတင်းသားများအတွက်တော်လည်းကောင်းစီတောင်းချက်လိုအပ်သူများအတွက်စီတောင်းပေးလျက်ရှိပါတယ်။ဆက်ပြီးအခွန်ဒီမခန္ဓာရုပ်ဒီမှာတလဲတကယ်လို့ဆုံးမင်္ဂလာခဆုံးတော်တုံမဟိလာအဘေဘကေအိုက်ပီတဲဘငယ်ဟောလို့ဒီတန်ရဲ့ဟောဆယ်တဲ့တော့တယ်မှာကျွန်တော်ပြင်ချင်တဲ့အခါမှာဟွန်ဆဲမှာအင်္ဂလိပ်နဲ့အင်္ဂလိပ်စာစကားနဲ့ဒါပြောကတင်းတော်စီဝေးမှာလည်းပထမပတ်မှာမြန်မာစကားနဲ့မြန်မာစီဝေးနဲ့ပြုလုပ်ပြီးတော့မှဂျန်တဲ့စန်ဒေးတိုင်းမှာကျွန်တော်ဇုံဘီဘာသာစကားနဲ့ပဲအစီဝေးပြုလုပ်ခဲ့ပါတယ်အဲကြောင့်ဒီစနစ်နဲ့စေမှုပူဆောင်တဲ့ဖြစ်စဉ်ဖြစ်တဲ့နေ့တော့ now ညပေါင်းမြောက်များစွာလေး p
ဖျက်ရှက်ပို့ဆောင်အောင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။အကြောင်းဒီဖက်ဖက်ကနေရောယုံကြည်သူများမှအစအားလုံးကျွန်တော်ဒီအတန်းတော်အแทမှာအားပြီးချင်တော်သူများအတန်းတော်နဲ့လက်တွဲပြုတော်မှာပါဝင်ချင်တော်သူများဘေကင်္ဂနာမွေဘာသာမွေစကားမွေအားလုံးကျွန်တော်လက်တွဲဖို့ဒီအမှုတော်ထဲမှာကျွန်တော်ဖျက်ဆက်နိုင်ငံတော်အတွက်ဆက်လက်ပါဝင်ဖို့ရန်တွေလက်တွဲပါဝင်ဖို့ရန်တွေကျွန်တော်အနေနဲ့ဆက်လက်ပြုတော်မှာဖိတ်ခေါ်ပါပါတယ်ဧဘာရီသာအပစီယံအာဗရာဟံပစီယံအိုက်ဇက်ပစီယံဇာကုပ်ပစီယံကုတ်တဲ့ပစီယံအောနမိုင်ပစီယံတဲ့ပစီယံတုတ်တဲ့တုတ်ပါအဆံဘောပစီယံနဟိယနံဘံအဒံပစီယံအုံလိုဟီပုတ်ဘဲနီอินนาอนิมปาลียันโตปาปัสยานุนังมานาเซมดิมีเตนังมันสามินะนังมันเตลินนังมันสัทธาวนิลินะไบตะเลหักสัตตะเลอลุงเกลวดีงินนังไมนะนาตาเตลุงตังสุมะอากิบนังมาตุกิจบนานาวัดมันินะอามาไซนะนังมาตุงะลุงดำนากุงกูฮีကျေးဇူးတော်လို့နိခတ်ထွေးသတ်ခင်တယ်လို့ ਆ ဘာနာနံမြင့်တုံးခဲပြပြချက်
ayang tunia na thok khia jada tunia jang thi jesui na vek piang thalo sak sa hi na iban chata le tung thu ba anam ki ma ong hi hin ta amen i thok khia thei za za am pa por kha tin thok lo wa si dong ma thok lo ding ba mo mi le tung a za ding te le tung a jang thi amen van tung a za ding te van tung a jang thi Polga sidik taka chil tale leu na sen sen in bang man ngam lo kung ke u ke hai lu a hai lu hai lu van tuma an ke keng lo di ngi an lim no no te tu ne me me di mo to hoi no no te in hoi no no te van ki po to lo di le an nan san man ke le na sum zang zi an zi di ni hoi po noi te khong le di sil di van ki keng lo di van lam ti zai pen atua mi Mogue nam lu se na gi ke kana se kum so atini na kalom nu download de na mani na ta chum khit te ta le te no nu win kum dam pi ta om hiu to ni le som ku bi na kum som chin na ko zo dong nam ko poi na bo le na e ga mai mani na bong ma le vok ni ho Tato galile dia ti komin bibi amna every blessing to my heart to sing thy grace streams of mercy never ceasing call for songs of loudest praise teach me some melodious sonnet sung by flaming tongues above praise the mountain fixed upon it mount of thy redeeming love here I'll raise my Ebenezer Jesus sought me when a stranger wandering from the fold of dawn He to rescue me from danger interposed His precious word Oh, to grace how great ကျွန်တော်တို့ဖျားချောင်းလာပြီးတော့အာတိုက်ခဲ့ကြကြဆုံးကန်တိုက်ခဲ့ခွန်အားယူချင်တယ်ခဲ့ကြဆုံးတဲ့